ဒီဇင်ဘာတတိယပတ်အတွင်းမှာရုရှားသမ္မတဗလာဒီမီယာပူတင်ဘယ်လာရုစ်နိုင်ငံကိုသွားခဲ့တာဟာဘယ်လာရုစ်အာဏာရှင်အလက်ဇန်ဒာလူရှန်ကိုနဲ့ပူးပေါင်းပြီးတော့ဘယ်လာရုစ်မြေပြင်ကနေယူကရိန်းဘက်ကိုရုရှားတပ်တွေနဲ့ပူးပေါင်းတိုက်ဖို့ဖိအားပေးတာလို့ယူကရိန်းအာဏာပိုင်တွေကမြင်ပါတယ်။ဒီချိန်တွေရင်ဆိုင်မှုယူကရိန်းစစ်တပ်ကလာနေချီပြီးတော့လည်းပြင်ဆင်နေတာပါ။ယူကရိန်းဘယ်လာရုစ်နဲ့ဇက်ကိုသွားရောက်ပြီးတော့ VOA အရှေ့ဥရောပဌာနမှုမာရုစလာဗာဂွန်ဂါစရင်ပေးပို့ထားတာကိုတော့မိုက်တန့်စင်ပြောပြပေးပါအောင်ရှင်။ယူကရိန်းရှေ့တန်းကနေလှမ်းကြည့်ရင်ဘယ်လာရုစ်နဲ့ဇက်ကိတ်ကိုမြင်ရပါလေ။အဲ့နေရာစီသွားဖို့ဆိုရင်ယူကရိန်းစစ်တပ်အရာရှိတွေရဲ့နောက်တလိုင်းနဲ့တန်းစီပြီးတော့လမ်းလျှောက်ရပါလေ။တနိုင်ငံဆက်သွယ်ထားတဲ့အဓိကလမ်းမကြီးမှာမိုင်းတွေထောင်ထားတဲ့အတွက်သတိထားပြီးတော့သွားရတာပါ။ဖေဖော်ဝါရီ24ရက်နေ့ရုရှားဘက်ကကျူးကျော်စစ်ဆထိုးချိန်ကလေးကဘယ်လာရုစ်ဘက်ကလည်းဝင်တိုက်လာနိုင်ခြေပေါ်မှာယူကရိန်းတပ်သားတွေပြင်ဆင်နေကြတာဖြစ်တဲ့အကြောင်းယူကရိန်းစစ်တပ်အရာရှိအိုလက်ဇန်ဒါချစ်စ်ကပြောပါလေ။We are today like one. တိုင်းငါလုံးတသားတည်းလှူရှားနေတာဖြစ်ပြီးဘလို့ရှိဆက်လှုပ်ဆောင်သွားရမယ်ဆိုတော့ကိုအားလုံးနားလည်ကြပါတယ်။အခုချိန်မှာတော့တိုင်းပြည်ကိုကောင်းကောင်းကာကွယ်နိုင်နေတယ်ဆိုပြီးတော့ယူကရိန်းတပ်သားတွေယုံကြည်ထားတဲ့အကြောင်းသူကပြောပါလေ။မမမီယနာဆင်းရှိတဲ့ဒေသခံတွေနဲ့ဒေသန္တရအစိုးရရေးစီကအပြည့်အဝထောက်ခံအားပေးမှုရတယ်လို့ခန်းစားရပါတယ်။ကျွန်တော်တို့ရဲ့မိတ်ဖက်တွေစီကလည်းစစ်ရေးအသုံးပစ္စည်းတွေအထောက်ပံ့ရပါတယ်။ကျွန်တော်တို့ရဲ့စစ်သားတွေအဆင်သင့်ဖြစ်နေစေဖို့လည်းပြင်ဆင်ပေးနေပါတယ်။ဘယ်လာရုစ်တပ်ဟာထိုးစစ်တိုက်ဖို့လေ့ကျင့်ပြင်ဆင်ထားတာမဟုတ်တဲ့အကြောင်းယူကရိန်းထောက်လှမ်းရေးစီစဉ်မှုအရာသိရတယ်လို့ယူကရိန်းဖော်မှုအန်တော်ခီဖလိုစကီကပြောပါတယ်ယူကရိန်းဘက်ကလည်းထိုးစစ်တိုက်ခံရမယ့်အရေးကိုပေါ့ပေါ့သေးသေးမတွေးထားပါဘူးရုရှားစစ်တပ်နဲ့ပူးပေါင်းပြီးဘယ်လာရုစ်ဘက်ကတိုက်လာနိုင်တာကြောင့်ယူကရိန်းတပ်သားတွေကြိုတင်ပြင်ဆင်ထားပါတယ်မြေပြင်အနေထားအရဘယ်လာရုစ်ကနေယူကရိန်းနိုင်ငံစီကိုခြေကျင်းနေဆက်ဖြစ်ကျော်တိုက်ခိုက်ဖို့ဆိုတာမဖြစ်နိုင်ပါဘူးမြေပြင်လက်တွေ့အခြေအနေတွေကိုဘယ်လာရုစ်နဲ့ဆက်ရီဗင်းဒေတာအောက်ချုပ်ရေးမှူးဗီတလီကိုဘယ်ကရှင်းပြပါလိမ့်။ဇလီဝစ်စတနက်စ်အခုတွေ့ရတဲ့အတိုင်းပဲဘယ်ဘက်မှာရှင်းလင်းနေရှိပါတယ်။ဒါကိုဖျက်ဖို့မဖြစ်နိုင်ပါဘူး။ကျွန်တော်တို့နဲ့92ကီလိုမီတာဝေးပါတယ်။ဒါကြောင့်သဘာဝတရားကိုလွန်ဆန်ပြီးတော့ဖျက်ကျလို့မရဘူးဆိုတာကိုရန်သူကနားလည်ပါတယ်။ရှင်းလင်းနေကကျွန်တော်တို့အတွက်အထောက်အကူဖြစ်နေပါတယ်။ဒါအပြင်ဒီဒေသမှာတရားထိုးထားတဲ့အရွယ်အစားဆုံးမြစ်ပေါင်း1000ကျော်ရှိပြီးသူတို့ကကျွန်တော်တို့အတွက်သဘာဝအတားအဆီးအဖြစ်ထောက်ကူပြုနေတာပါဘယ်လာရုစ်နဲ့ယူကရိန်းနယ်စပ်ကကီလိုမီတာ1000ရှိပါလေဖေဗီလာတော့ကရုရှားတပ်တွေဘယ်လာရုစ်နိုင်ငံကနေတဆင့်ယူကရိန်းမြို့တော်ကီဖ်ကိုတိုက်ခိုက်ခဲ့ပါတယ်ရုရှားကြီးကျော်စစ်စခဲ့ခြင်းကလေးကအစ်အခြေဆိုင်နဲ့ရော့ကက်ဒုံးတွေဖြစ်ဖို့ရုရှားကဘယ်လာရုစ်နယ်မြေကိုသုံးနေတာပါဒီလိုချင်းချောက်မှုရန်ကိုယူကရိန်းအစိုးရကအလေးပေးလှုံ့ဆော်နေတဲ့အကြောင်းယူကရိန်းအမျိုးသားလုံခြုံရေးနဲ့ကာကွယ်ရေးကောင်စီအကြီးအကဲအိုလက်စကီဒန်နီလော့ဖ်ကဖီယိုကိုပြောပါသည်ရစ်စကီအစ်နူချ်အနေနဲ့ကြီးတာမှန်ပါတယ်သူတို့ကိုရှော့တွက်လို့မရပါဘူးရုရှားဖက်ဒရေးရှင်းကဘယ်လာရုစ်နိုင်ငံကိုလက်ရှိမှာတင်ထားတာဖြစ်တာကြောင့်ဘယ်လာရုကိစ္စအပါအဝင်ဘလို့အခြေအနေမျိုးကိုမဆိုရင်ဆိုင်ဖို့ပြင်ဆင်ထားပါတယ်။လက်ရှိချိန်မှာတော့ဘယ်လာရုစ်နယ်မြေကနေယူကရိန်းစီတိုက်ရိုက်ကျူးကျော်တိုက်ခိုက်တာမျိုးဘယ်လာရုစ်အစိုးရဘက်ကလှုံ့ဆော်ဖို့တုံ့နှင်းနေတာကိုတွေ့ရပေမဲ့လည်းအခြေအနေတွေကအချိန်မီပြောင်းသွားနိုင်တာဖြစ်ပါတယ်ရှင်။